มิงลาบาชินอซิดีปาวาซูลาเมียนมามาจูซูบาเรชินเลียซิมิมลูเยมี24นาทีลงอต้องปิゅนายโบตั่วอซิดีปาวาซูลาเนอเมียซูเสดเวไลบาชินเมียมารุดีเนเมซะเบจินเนอจองลียารออซิดีซูลาคิปอกลีเวဖြစ်ပါတယ်ရှင်ဒီซูลาคิปอกลีဟာဆိုလို့ရှိရင်လူကြီးမျိုးတို့အသုံးပြုခြင်းနဲ့ lighting ဖုန်းချခြင်း wifi အစရှိတာတွေကိုအသုံးပြုနိုင်ပါတယ်ရှင်ပထမအဆုံးအနေနဲ့ဒီဆိုလာခေပောက်လေးရဲ့ပစ္စည်းတစ်ခုရင်းစီကိုမိတ်ဆက်ပေးပါမယ်ရှင်ပထမအဆုံးအနေနဲ့ညီမဒီဆိုလာပြားလေးကိုမိတ်ဆက်ပေးပါမယ်ရှင်ဆိုလာပြားလေးဟာဆိုလို့ရှိရင် 3.5 watt ရှိပြီးတော့ VOC အနေနဲ့ 11 volt ရှိပါတယ်ရှင် ISC ကတော့ 0.4 ampere ရှိပါတယ်ရှင်ဆိုလာရဲ့ကျိုးရှိကတော့ 7 နီးပါးဝန်းကျင်ရှိပါတယ်ရှင်ဆိုလာပန်နယ်လေးကိုမိတ်ဆက်ပေးပြီဆိုတော့ညီမနောက်တစ်ခုအနေနဲ့မိတ်ဆက်ပေးချင်တာကဒီမီးလေးသုံးပြုလို့ရမယ်အနောက်မှာခြားချင်းသွေးနဲ့အပေါက်ကလေးတွေပါတယ်အဲဒီဟာလေးကိုမိတ်ဆက်ပေးပါမယ်ရှင်ဒီမှာဆိုလို့ရှိရင်ခလုတ်ကအပေါ်မှာနှစ်ဆင့်ပါပါမယ်ရှင်ပထမအဆင့်ကအောက်ကမီးလုံးလေးလင်းပြီးတော့ဒုတိယအဆင့်ဟာဆိုလို့ရှိရင်အပေါ်ကမီးလုံးလေးလင်းပါမယ်ရှင်ဘေးရမီလုံးလေးကိုဘေးရမီလုံးလေးကိုထွင်းကျင်နေဆိုလို့ရှိရင်เนาะညီမတို့အနောက်ကခလုတ်အနက်ကလေးကိုနှိပ်ပေးရပါမယ်ရှင်ဟိုလာချတာဆက်အောက်အောက်ပြီးလာပေးရတာဒီဆိုလာကိပောက်လေးတွေကိုမာယူခြင်းနဲ့ဆိုလို့ရှိရင်တော့ညီမတို့ရဲ့ SCD Power Solar Myanmar ရဲ့ page ဖြစ်တဲ့ Power Solar Myanmar Solar Cell page တွေကနေပြီးတော့ဆက်သွယ်မာယူနိုင်ပါတယ်ရှင်။အဲရန်ကုန်တိုင်းရဲ့ဂျုံတီနေရာကတော့934 B ဇော်တိကလန်ဩရိမတ်တိုင်အနီးသင်္ကန်းကျွန်းကြီးဆံမြကြီးရွာမင်္ဂလာတုံမြို့နယ်မှာတည်ရှိပါတယ်ရှင်။ဖုန်းနံပါတ်တွေကတော့39033268 2530 3096တို့ကနေပြီးတော့လည်းဆက်သွယ်မာယူနိုင်ပါတယ်ရှင်။မန္တလေးတိုင်းရဲ့ရုံလေးစာကတော့ပသိမ်ကြီးမြို့နယ်တလဲကုန်းရွာရှိပန်းစီရန်ဟောင်းအနီးဖြစ်ပါတယ်ရှင်ဖုန်းနံပါတ်တွေကတော့2939253090 2996 3936တို့ကိုဆက်သွယ်မေးမြန်းမှာယူနိုင်ပါတယ်ရှင်